mengelar nyanyi. Asalnya lah, nabi yau tu jauh. Tuh nama mendi ni, mendi tu jauh. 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 Nana minta nene, sena perak kelayan ini, mana milih dia letak boy mengelak kena jumpa baru le. Pihak singko penfik dia dua, pihak singa, nampak tengah rina tu, mengelak boy singko caya ulabi lo, mengelak dia cimin awam baru le. Ini nama lo, jauh nasi pihak jauh pun yang malo, nasi pihak singa, tapi dia kau masih bukan, sih kau jualan awam ya. Pihak singko cikin lezat le, nana minta ha, nasi pihak singa, tapi dia kau makan awam le. Tapi dia kau tamir lo, naga ni layak baru le. Eh, lihat dia jama, nona pihak kat tapi dia kau cuma terima ye. Tapi mana le, pihak sih hati lihat dia mana, tapi dia kau mau, lihat sih yau dulu, tapi dia kau mau buat pilih baru le. Doa be, nona pihak kat tapi dia kau lemah juga lah. Di dalam soye, jom mesti layak baru terima ye. Di luar ne, nanya mengani terkau tali leka. Terus demi, senar berak kelayani. Menemilika, lihat peringan ini langsung sahle. Mau no, memang biang gaya no. Senarai para kalian ini menemilia sekarang, nana menaik ini bu, seingatnya sunyi punya tawa lor le. Kadangka, pihak singa si kan ini cuma cuman ini dua, nana menaik ha, lebih anda cermin ada lebih nama lor, tapi tanah yang lewe, pihak singa nado ka, kata tu layak baru le. Di luar ni, ni korang jangan wajar dulu le. Piasan ha, tapi kau lembu juga ni, cuci dalam mobil ni nak. Jom aku terdahli lo, nana mana le, jom aku terlayar ya le. Sekarang lo, terus demi senarai perak kelayan ini sebab jauh ni dapat. Piasan ha, terlalu tamat tanya nama ni lo, nana mana ka, tapi dia kau tinggal jauh berani ama, tu cerita dia ka. Biro, piasan kau nusa sekarang suyan dua, ucap buat dia ka, kau pun malai lo. Piasan ya jin lah le. Muka dan tak boleh lor eh. Cetak nanda, sadi saya, piadi mana rujuk, pi boleh le, tapi yang wujud ya tega, wujud bu, ya hang wujud lah. Nana mana ka, memilih me piasan ya dari dong sekarang jalan ya leka. An ada bi, piasan ya mana lagu, mahu me ye bene, mahu fuji lah mi le. Ya hang wujud ha, lawa lawa mahu rujuk, bau kui pi boleh le, toka beri dewa milau dego. ยังสิเลยชิดาปริตรีเนี่ยเจนลูกบ้าท้อตาโมหะสายเดือดรู้จักมาเสียงกันยังเจนน้าสาวตอนนี้เต็มเงียบนิสัยขยันเจนสุดเลยสิ่งยังเจนตุกข์บ้างอันนี้ท้าวราลุ่มยังสิบุเจ้าอยู่เนี่ยสู้ยังเจนกันยังมีนิวังกูยิ่งดันเลยยังหันไปบีโร่ตอนนี้ตุกข์กูยังจูบมาชิดาเบงเงียกูยังสิเมตนาลูกบ้าตะการามีกูลองไม่สิเมลูกอีอายุ กามาโกโนโกชาวชาส่งเบบีกางยาแรงโกชาวล้านในสิบูมาพยาไต่ตัวเนี่ยชิดานันดาเต้นหลงนามาสู้วินิเดตนายากะยามาสู้โลโกตั้งวิกาเตียเนนนกเปียบาโลยังหันวิบีเตียร์มาเนมุลิโอบาโลเป็นอะไรรู้ว่าจังหวะสมิโรยังหันวันไหนบ้างล่ะเว้ยเว้ยวันไหนมาเนนนกเปียนันนาเมน่าฮะ น้องๆพี่ตุ๊กพี่อาชินยังจะกล้ากูไม่ไปเช่าวันไหนด้วยยังหันวิบ้าไม่รู้ข้างวันจะกล้าสู้อะไรไม่ได้ทวีเมตุยาสิการอชิเมนุตั้มสบวยทรุตมีมินมิลีสนับประกาศเลยยานิสิเบย์ยาวนิบารอเลยยังหันอุเลพี่อาชินยังไม่ยาหน้าเมน่ากูอุบีดงอายังหันวิบไปเลยบารอเลยหน้าเมน่าฮะอะคุโรชินหน้าเมติพี่รู้ตัวเก็บบ้าบี เมื่อสอบยาฮะอนาคตเป็นตัดที่จีสอลุลูดันเองตาวที่พี่ก้าเสด็จวงเจ้าหน้าที่สิ่งกูช่วยเอาตัดเห็นตรงหน้ามือเลยค่ะอาชาร์ที่พี่ตาวก้ายังหันดูแน่ดูเช่นนั้นมาทีเลยเสด็จวงเจ้าหน้าที่ไล่บ้าตัดเห็นตรงมือเราตาตาหน้าเรามามันไม่มาเลยพี่ในบ้านเราเลยเป็นอะไรเช่นนั้นด่าทำไมไม่ได้ถือในพี่ในบ้านล่ะแต่อาจารย์จะเอาทุลูอายุไม่ยาวล่ะก็ไม่ได้จริงไหมที่เป็นไม่เลยเจ้าเนี่ยเอาทุลูอายุไม่ยาวกูเลย ตาตนาวันทั้งยาระเจ้าหญิงเวลาบีรู้ดัดฟ้าละเจนอะไรข้ารู้การรถทับบ่อ
ရှင်တော်မြတ်ဖျားစီခွင့်ပန်ပြီးထွက်ဖျားရှင်ကကျောက်ရဲ့နောင်တော်ဖြစ်နေလို့ပေါ့ဗျာနောင်တော်ဖျားရှင်ထူထောင်လာတဲ့သာသနာတော်မှာအခြားတစ်ပါးမင်းကြီးမင်းသားတထေးတကြော်တွေတောင်မှလူဝတ်ကြောင်ကိုစွန့်ပြီးတော့သာသနာဝန်ထမ်းနေကြခြင်းမှာဖျားရှင်ရဲ့ညီတော်ရင်းဖြစ်တဲ့ကျောက်ကသာသနာတော်ကနေဆုံးခွာဖို့ဖယ်ပြောမှာလေဗျာဖျားရှင်ကိုမရှောင်းမှာဘူးကိုတော်ရဲ့အရှင်နန္ဒကယဟန်သာဝင်နေရတယ်စိတ်ကတော့လူ့ဘဝမှာကြံရင်ခဲ့တဲ့မာတုခမာလေးကိုလွမ်းနေတယ်တင်ပါဟုတ်ပါတယ်ကိုတော်ရဲ့အဲ့ဒီအတိုင်းပဲဝန်ခံရတော့မှာပဲဒါကြောင့်လဲတရားလဲကျင့်ကြံလို့မရပါဘူးဗျာရှင်နန္ဒမထေရဖြစ်ရင်ကိုမြတ်စွာဘုရားတည်တော်မူတော်တဲ့အခါရှင်နန္ဒမထေကိုခေါ်ပြီးတော့မေးတော်မူတော်တယ်จิตာနန္ဒသင်ဟာငါဘုရားရဲ့သာသနာတော်မှာပျော်မွေ့ခြင်းမရှိဘဲနဲ့ယဟန်တိတ်ခါခဝါချလို့လူဝတ်ကြောင့်ဘွားစီကိုကူပြောင်းခြင်းလဲလို့ကြားသိရတယ်။အဲ့ဒါအမှန်မဲလား။မှန်လားပါဗျာ။ချစ်တာနန္ဒာ၊သင်ဟာဘာကြောင့်မြင့်မြတ်တဲ့ယဟန်ဘွားမှာမနေလို့ရတာလဲ။ဘာကြောင့်သာသနာဝင်ထိုင်ရတာကိုငြင်းငွေ့ရတာလဲ။ဘာကြောင့်ဒုက္ခများတဲ့လူဝတ်ကြောင့်ဘွားတွေကိုခုံဆင်းကျင်ရတာလဲ။နောင်တော့ဖေဟာအရှင်ဖေဟာရဲ့နောက်တော်ပါကတပည့်တော်လိုက်ပါခဲ့တော့ကနှမတော်ဇဏပရကလျာဏီကမောင်တော်မင်းပြန်ခဲ့ပါလို့မှားချလိုက်တဲ့အတန်လေးကဒေဗစ်တော်ရဲ့နားထဲကနေမထွက်နိုင်ဖြစ်နေပါလေဖေဟာ။ဒါကြောင့်လူထွက်လူရဲ့ဆန္ဒဖြစ်ပေါ်နေရတာပါဖေဟာ။ကောင်းပြီချစ်တာနန္ဒာ။တင်သာသနာမှာမပြောပိုက်လို့လူထွက်လူကထွက်နိုင်တယ်။ဒါပေမဲ့အခုတင့်ကိုခီးတစ်ခုစီခေါ်ဆောင်သွားလို့လေ။အဲ့ဒီခီးကပြန်ရောက်ပြီးမှတင်လူထွက်နဲ့မထွက်တဲ့ကိုဆုံးဖြတ်ပြီးတော့။တင်မဖေဟာ။ရှင်နနမထေဟာလူထောက်ခွင့်ရတော့မှဆိုလို့အပျော်ကြီးပျော်သွားခဲ့တယ်။ဒါကြောင့်လဲမြတ်စွာဘုရားခေါ်ရခီးကိုလိုက်ပါဖို့လိုလိုချင်ချင်ပဲသဘောတူလိုက်ပါတော့တယ်။အဲ့ဒီနောက်မှာတော့မြတ်စွာဘုရားရှင်ဟာရှင်နနမထေလက်ကိုဆွဲကမ်းပြီးတကိုးတော်နဲ့ကောင်းငင်ခီးတိုင်းခေါ်သွားတော်မူတယ်။တင်လွှာမျိုးတို့ကိုဖျက်ဆီးပြီးတဲ့နောက်ခီးယူဇနာများစွာဝေးတဲ့ရက်မှာတောမီးလောင်ထာရင်ရှိတဲ့မီးလောင်တွင်မြင်ကိုရှင်နနမထေတွေ့မြင်လိုက်ရတယ်။အဲ့ဒီမီးလောင်တွင်မြင်ရတဲ့ခုသောမီးလောင်ကျွမ်းတင့်ုပ်ပေါ်မှာငုံငုံကြီးထိုင်နေတဲ့မြောက်အုံမကြီးတစ်ကောင်ကိုလည်းတွေ့လိုက်ရပြန်တယ်။နေရွက်ကဆုပ်ပြက်နှာခေါင်းကလန်လန်အဆင်းကမွေးချောက်ချောက်အမိကပြက်မျက်တွင်းကဟောက်ပတ်အတေးမဲလှတဲ့မြောက်အုံမကြီးကိုဖះရှင်ကလက်ညှိုးညွှန်ပြီးမေးမြန်းတော်မူတယ်။ချစ်သားနနာအဲ့ဒီမြောက်အုံမကြီးနဲ့တင်ဆွဲလာနေတဲ့ဇဏပရကလျာဏီတို့ဘသူကအဆင်းပေါ်လာတယ်လဲ။ဘသူကပို့ပြီးတော့နှက်တပွေရှိလဲ။ရှင်နနမထေလည်းရင်ထဲမှာမခံကြီးမခံတာဖြစ်သွားတော့တယ်။အရှင်မြတ်ဖေဟာအဲ့ဒီမြတ်အုံမကြီးနဲ့ဇဏပရကလျာဏီဟာမနှမ်းရှင်အပ်ပါဖေဟာ။အတပြားတိန်တန်းခရီတန်နဲ့စိန်ကြောက်ယတနာနဲ့ကျွေစိကွဲရတံမှုထမကကွာခြားလှပါတယ်ဖေဟာ။ဘသူကတာပြီးဆွဲမှတ်နှစ်လို့ပဲရှိတယ်လေ။ဇဏပရကလျာဏီကအစရောက်ထောင်တော်မကတာပြီးတော့ဆွဲမှတ်နှစ်လို့ပဲရှိလှပါတယ်ဖေဟာ။ကောင်းပြီငါတို့ခီးဆက်ကြအောင်ဆိုဒီတခါတော့ကောင်းငွေရထတင်လာတော့ကိုထိုးဖောက်တက်ခဲ့ကြပြီခီးတာအတော်ပေါက်ပြီးနောက်မှာတော့ဂွမ်းဆိုင်လိုဖြူဖြူဖွေးနေတဲ့တင်လာတော့လည်းကရောင်စုံပန်းဥရင်တဲ့ရောက်ရှိသွားခဲ့ပြီထူးထူးခြားခြားလှပတင့်တယ်ပြီးရောင်စုံပန်းတို့နဲ့ဝေးဖြာခန်းနာနေတဲ့ပန်းဥရင်ကြီးတစ်ခုစီရောက်ရှိသွားတော့တယ်အရှင်ဖေဟာတပည့်တော်တို့အဖေရက်စီကိုရောက်လာတာပါလေဖေဟာချစ်တာနန္ဒာငါတို့တော်ရင်နာနဲ့ပြည်နတ်ရွာစီကိုရောက်ရှိလာတာဖြစ်တယ်ရှင်နန္ဒမထေရမြတ်စွာဘုရားရှင်ရဲ့မွတ်ကြားချက်ကြောင့်အန်အားကြီးတင့်သွားတော့တယ်ဟာဒါဒါဟာနတ်ပြည်တဲ့အိုးငါကအရှင်လက်လက်နဲ့နတ်ပြည်ရောက်ရသူပါလားနတ်ပြည်ကြီးကလှားလိုက်တာဖေဟာဟုတ်ပြီတဲ့ချစ်တာနန္ဒာဒါဟာသကြားမင်းနဲ့နတ်အပေါင်းတို့ဆံပြောရာနန္ဒဝန်ဦးရင်သာပဲသူစံလှပလုံးနဲ့နတ်ဦးရင်ကြီးကိုသဘောတကျလိုက်ကြည့်နေတဲ့ရှင်နန္ဒမထေရရေကန်သားရဲ့နဗေကကြောက်တလင်ခုံလေးပေါ်မှာကြော့ကြော့လေးထိုင်နေတဲ့နတ်သမီးလေးတစ်ပါးကိုတွေ့မြင်လိုက်ရတော့တယ်။ဖះရှင်ဟာနတ်သမီးကိုလက်ညှိုးညွှန်ပြပြီးမေးတော်မူပြန်တယ်။ချစ်သားနန္ဒအဲ့ဒီနတ်သမီးနဲ့တင်ဆွဲလာနေတဲ့ဇဏပရကလျာဏီတို့ဘသူကဆွဲလက်နှစ်သက်ဖို့ပူကောင်းတယ်လဲ။ဘသူကအစင်းပေါ်လာတယ်လဲ။အိုးအရှင်မြတ်ဖះဒီနဲ့သမီးရဲ့အဆင်းဟာတွတ်လွတ်ကင်အောင်လှပလွန်ပါတယ်ဖေဟာ
ဇနပရကလျာဏီရဲ့အဆင်ဟာနတ်သမီးရဲ့ရုပ်အဆင်ကုန်ရင်နဲ့မရှင်းတော့အောင်ကွာဟလွန်ပါတယ်ဖေဟာခပြားနဲ့ရွှေစင်လှေရင်နဲ့ရက်ကန်းလွန်ထီဟွန်းနဲ့မော်ဘီယူရွှေစင်ရမင်းပြုံနဲ့မြောက်အိုမလောက်ကွာချလာပါတယ်ဖေဟာချစ်တာနန္ဒာတနာယမတ်နဲ့ပတ်သက်လို့တောင်းနှမှုတို့မြည်သည်ရေစင်ထဲကိုရေထဲသည့်နဲ့ပြည့်စုံတယ်ဟူ၍မရှိတက်မက်ဖွေရကောင်းတဲ့အရာတို့သည်လည်းရက်တန်ခြင်းမရှိတိုးရတိုး၍တက်မက်ဖွေတို့ဖြစ်မဲ့ရာကမိကငင်းနေမရှိချစ်သားနန္ဒာအခုချိန်မှာကပိလိဟုတ်ကဇနပရကလာနီစီလူထွက်ပြီးပြန်လို့သေးသလားမပြောင်းရင်တော့ပါဘူးဖေဟာဖြစ်နိုင်ရင်လူထွက်ပြီးဒီနှစ်သမီးကညာကိုသာပိုင်ဆိုင်ရလို့လာပါတယ်ဖေဟာချစ်သားနန္ဒာနတ်သမီးကိုရယူနိုင်ဖို့ရနတ်ပြည်ရောက်မှဖြစ်မှာပေါ့နတ်ပြည်ရောက်ချင်းရင်ဒီတိုင်းတော့မရဘူးတရားကျင့်ကြံမှရပါလိမ့်မယ်ဘယ်နဲ့တရားကျင့်ကြံနိုင်ပါမလားကျင့်နိုင်ပါတယ်ဖေဟာကောင်းပြီဒါဆိုဒီနေ့ကစပြီးတရားဓမ္မကိုအာယုံစူးစိုက်ကျင့်ကြံပြီရောအဲ့နောက်မှာတော့ဖះရှင်ဟာဝိဇန်နေရပြတ်တက်ထက်မှာတရားမဲနဲ့နတ်ပြည်ရဲ့ပေါင်းတို့ကိုတရားဒေသနာတွေပြောကြားဆုံးမတော်မူပြီရှင်နန္ဒမထေရကိုခေါ်ဆောင်ပြီးလူရထာနေပြန်ဆင်းကြွားရောက်တော်မူလေတော့တယ်သူပြေကကျောင်းတော်စီရောက်တဲ့ချိန်ကစလို့ရှင်နန္ဒမထေရတရားဓမ္မကိုအားထုတ်ကြင်ကြံလေရမူလရည်ရွယ်ချက်ကတော့နတ်သမီးကိုရယူနိုင်စေဖို့နတ်ပြည်ရောက်စေရန်ရည်ရွယ်ကြင်ကြံခြင်းနဲ့ဖြစ်ပါတယ်ဒါပေမဲ့ကြင်ကြံရင်လည်းတရားဓမ္မရဲ့အနှစ်သာရကိုသိမြင်လာပြီးရှင်နေကယာကဆိတ်တွေဟာတဖြည်းဖြည်းနဲ့ရုပ်ရလာတော့တယ်ဖျားရှင်ဟောကြားတဲ့တရားထေသနာတို့ကိုကြားနိုင်ရင်တရားဓမ္မကိုအလူလုံပြိလုံစဉ်းစားဆင်ခြင်ကျင့်ရာကဥပန်ခြင်းကိုဖြစ်ပေါ်စေတဲ့ကိလေသာတို့ရောရတဲ့ထက်ရောရလာကအာတဟောကုန်ခံပြီးအရဟတဖြစ်စီဆက်ရောက်လျက်ယဟန္တာဖြစ်သွားတော့ပါတယ်ဒီမှာနေမယ်ကျွန်တော်တင်ဆက်ပေးခဲ့တဲ့အရှင်လက်လက်နတ်ပြောက်သူရှင်နန္ဒမထေရကြောင့်ဒီမှာနေမယ်ပြီးဆုံးပါပြီခင်ဗျာနားထောင်သူမိတ်ဆွေများလည်းကိုစိတ်နှပြကျမ်းမာချမ်းသာတော်မူကြပါစေခင်ဗျာ